မင်္ဂလာပါရှင် DPP ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်မကွေးတိုင်းပေါက်မြို့နယ်ကင်းမရွာကိုဇွန်လ15ရက်နေ့မှာစစ်ကောင်စီတပ်သားအင်အား40လောက်ဝင်ရောက်အကြမ်းဖက်ပစ်ခတ်မိရှုခဲ့တာကြောင့်ရွာလုံးကျွတ်နီးပါးမီးလောင်ပျက်စီးခဲ့ပါတယ်ကင်းမရွာမှာလူဦးရေ1000လောက်နေထိုင်တာဖြစ်ပြီးအင်ဂျီ240လောက်မှာအင်ဂျီ30လောက်ပဲမီးမလောင်ပဲခြံရစ်ခဲ့တယ်လို့ရွာသားတယောက်ကပြောပါတယ်စစ်ကောင်စီဝင်ရောက်ချိန်မှာရွာသားတွေကထွက်ပြေးပေမဲ့ထွက်မပြေးနိုင်ပဲအသက်80ကျော်အရွယ်အဖိုးနဲ့အဖွား2ယောက်မီးလောင်သေဆုံးသွားခဲ့တာပါဒီပြစ်စင်နဲ့ပတ်သက်ပြီးစစ်တပ်ကသူတို့မီးဆရှို့တာမဟုတ်ပဲရွာသားတွေကသာကြန့်ခိုင်ရုံးကိုမီးဆရှို့ခဲ့တာလို့မီဒီယာတချို့ကပြောဆိုလာပါတယ်စစ်ကောင်စီရဲ့ဖြည့်ရှင်းချက်ဟာရုပ်တည်မရှိပဲလူမဆန်တဲ့လုံရက်ကိုကျူးလွန်ခဲ့တာဖြစ်တယ်လို့သတင်းစာဆရာတယောက်ကသုံးသပ်ပါတယ်သူကဗာပြန်ဖြည့်ရှင်းလဲဆိုတော့ဒီခုနကတော့သူရွာသားတွေပဲရွာကာကွယ်ရေးတပ်ကဒီလက်နက်ကိုင်တွေလည်းပြန်ပြီးတော့မှသူ့ရွာသူမီးရှို့သွားတဲ့ပုံစံမျိုးအဲ့လိုမျိုးသူတို့တွေကပြောတယ်သူတို့ပြောတဲ့ပုံကတော့ရုပ်တည်တော့မရှိဘူးပေါ့ဘာလို့ရုပ်တည်မရှိဘူးလဲဆိုတော့ကြန့်ခိုင်ရေးရုံးကိုမီးရှို့တယ်လို့ပြောတယ်ဆိုတော့အဓိကတော့သူတို့ရှိနေတယ်ဆိုရင်သူတို့ကညှိနှိုင်းဖို့မကြိုးစားဘူးလားပါလားဒါမျိုးတွေပေါ့နော်ရုပ်တည်တော့မရှိပါဘူးနှစ်ဖက်ကြားတဲ့အပေါ်မှာဆိုရင်တော့တစ်ဖက်ကဒီလောက်ရကစစ်ကောင်စီလုံခြုံရေးဘက်ကလုပ်တယ်ဆိုတဲ့ဥစ္စာကိုကောက်ချက်ချလို့ရတယ်ဒါပေမဲ့မှတ်ချက်ပေးရမယ်ဆိုရင်တော့လူမဆန်တဲ့အတော်လေးကိုဆိုးဝါးကြမ်းတမ်းတဲ့ဒါလုံရက်တွေလို့ပဲမြင်ပါတယ်စစ်ကောင်စီတပ်သားတွေဟာဇွန်လ15ရက်နေ့မွန်းလယ်ပိုင်းမှာကင်းမရွာထဲကိုဝင်ရောက်ပြီးတနက်အချက်ပေါင်းများစွာပစ်ခတ်ခဲ့တယ်လို့ရွာသားတူကပြောပါတယ်လူငယ်တယောက်ကိုကြီးထိမှန်ခဲ့ပြီးဆေးရုံကိုရေးပေါ်တင်ပို့ထားရတယ်လို့လည်းဆိုပါတယ်စစ်အာဏာသိမ်းမှုကိုကင်းမရွာသားအများစုကလူမရှိတဲ့အတွက်အာဏာသိမ်းပြီးနောက်ပိုင်းကလေးကစစ်တပ်ရဲဒလန်နဲ့ရွာသားတွေဟာအဆင်ပြေမှုတွေရှိခဲ့ပါတယ်လုံခြုံရေးဆောင်ရွက်နေတဲ့လူငယ်တွေနဲ့လည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေထိတွေ့မှုတချို့ရှိခဲ့ပါတယ်ဒီဖြစ်စဉ်တွေကြောင့်ရွာကိုစစ်ကောင်စီကဝင်ရောက်ကြမ်းဖက်တာဖြစ်နိုင်တယ်လို့ရွာသားတယောက်ကပြောပါတယ်ဒလန်တိုင်းနဲ့9ယောက်ကိုလက်တွေ့အောင်မိအောင်ဖမ်းပြီးမှအဲ့လူတွေကဥပဒေအရေးယူဖို့တင်တာမဟုတ်ဘူးအခုလိုရွာကိုမိရှို့ဖို့ကြတော့ဘယ်လုံးမှမဖြစ်တဲ့အရာကြီးလူတွေနဲ့ပတ်သက်တာလူတွေကိုပဲအရေးယူအောင်မိအောင်ရှားဖမ်းမှာကျွန်တော်တို့အမြင်အဲ့လိုပဲမြင်တယ်ဘုရားတရားလုံးပြကြတဲ့အချင်းကြီးဆိုတော့တော်တော်ကြီးအသွင်အောင်လွန်းတော့ပေါ့ထိနာတော့ပေါ့ဘာမှမသက်ဆိုင်တဲ့လူတွေရောခံစားရတော့ပေါ့ပေါင်းမြို့နယ်ကကင်းမရွာသားတွေဟာစိုက်ပျိုးရေးလုပ်ငန်းကိုအဓိကလုပ်ခဲ့တာဖြစ်ပြီးတရွာလုံးမီးရှို့ခံရတဲ့အတွက်တူလောင်ထားတဲ့စပားပဲနန်းတင်ပေါင်းများစွာပျက်စီးဆုံးရှုံးခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရွာတွေကနွားတွေကိုပါတပ်ဖြတ်စားတောက်သွားတယ်လို့လည်းဆိုပါတယ်ကင်းမရွာသားတွေဟာရွာလုံးကျွတ်မီးရှို့ခံလိုက်ရတာကြောင့်စားစရာတော့မရှိပဲအခက်အခဲဖြစ်နေရပါတယ်ကျွန်တော်ဇင်မောင်ပါရှမ်းပြည်နယ်မြောက်ပိုင်းသိန်းနီမြို့မှာစစ်ကောင်စီကဇွန်လ16ရက်မနက်8:00 နာရီလောက်ကစတင်ပြီးလက်နက်ကြီးပစ်ခတ်နေမှုကြောင့်မြို့တွင်တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်နေရတယ်လို့မြို့ကန်ပြည်သူတွေက DPP ကိုပြောပါတယ်စခက16ဘက်ကလက်နက်ကြီးနဲ့ဆက်တိုက်ပစ်ခတ်နေတဲ့အတွက်မြို့တွင်တိုက်ပွဲပြန်လည်ဖြစ်ပွားလာမှာကိုစိုးရိမ်နေကြတာပါမနက်လူစီကားချိန်လက်နက်ကြီးလေးလုံးဆက်တိုက်ပစ်တဲ့အကျယ်ကြီးကြားရကြောင်းမြို့ကန်ပြည်သူတို့ကဆိုပါတယ်သိန်းနီမျိုးပတ်ဝန်းကျင်နဲ့ပြည်ထောင်စုလမ်းမကြီးတစ်လျှောက်စစ်ကောင်စီတပ်တွေနဲ့တိုင်းသားတပ်ဖွဲ့တွေနေ့စဉ်တိုက်ပွဲဖြစ်ပွားနေပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်မြို့ပေါ်မှာတွာလာနေတဲ့ခီးသွွားပြည်သူတွေရောင်းဝယ်ဖောက်ကားနေတဲ့ဈေးအောင်ဈေးဝယ်တွေတွာလာမှုမရှိအောင်တိတ်ဆိတ်သွားခဲ့ပါတယ်ရှင်။မြိုင်မြို့နယ်ကုန်းကျေးရွာကဒေသခံ9ယောက်ကိုဇွန်လ15ရက်နေ့မှာစစ်ကောင်စီတပ်တွေကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။မြိုင်မြို့နယ်တောင်ပိုင်းဆောင်ကကုန်းကျေးရွာမှာလေတနက်လုံနေတယ်လို့ဒလန်တွေကသတင်းပေးတာကြောင့်ညနေ4 နာရီလောက်မှာအကြမ်းဖက်စစ်ကောင်စီရဲ့စစ်ကား2စီးရဲကား1စီးအင်အား40လောက်နဲ့ဒေသခံပြည်သူ9ယောက်ကိုဖမ်းဆီးသွားတာလို့ကုန်းကျေးရွာကပြည်သူတို့က DPP ကိုပြောပါတယ်။ဖမ်းဆီးခံရတဲ့ပြည်သူတွေကတော့ဦးဆန်းဝင်းဦးသိန်းထိုက်ကိုမင်းသူဟိန်းကိုဟိန်းစောမောင်တီဟဆိုးတို့9ယောက်ဖြစ်ပြီးရွာမြောက်ဘက်ကတောထဲမှာဖမ်းမိသွားတာလို့သိရပါတယ်ရှင်ရန်ကုန်တိုင်းကြောက်တံမြို့နယ်ကဒုပညာရေးမှူးတူဇွန်လ16ရက်နေ့မနေ့ပိုင်းကတနက်နဲ့ပြစ်တက်ခံခဲ့ရပါတယ်ကြောက်တံမြို့နယ်ဒုပညာရေးမှူးဦးအေးထွန်းဟာကြောက်တံအထက်က1နဲ့စာရိုက်ကြားမှာတနက်နဲ့ပြစ်တက်ခံရပြီးနေရာမှာတင်သေဆုံးခဲ့တာလို့မျက်မြင်တွေ့သူတွေကပြောပါတယ်ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကိုင်တပ်တွေရောက်လာပြီးစစ်ဆေးနေပါတယ်
ဒုပညာရေးမှူးဦးအေးထွန်းဟာစစ်တပ်သတင်းပေးတူဖြစ်ပြီးသူ့ရဲ့သတင်းပေးမှုကြောင့် CDM ဆရာဆရာမတွေဖမ်းဆီးခံရမှုအများပြားရှိခဲ့တယ်လို့ပညာရေးအတိုင်းဝိုင်းကသိရပါတယ်ရှင်ကရင်နီပြည်နယ်မှာဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီလက်နက်ကိုင်တွေကြားတိုက်ပွဲတွေပြင်းထန်ခဲ့တာကြောင့်အရက်သားတွေဟာအိုးအိမ်တွေကိုစွန့်ခွာပြီးထွက်ပြေးခဲ့ကြရတာပါဒီမော့ဆိုမြို့ဝင်းကျင်မှာတော့တိုက်ပွဲပြင်းထန်ဆုံးဖြစ်ခဲ့တာဖြစ်ပြီးလက်တလုံးမှာတော့တိုက်ပွဲတွေငြိမ်နေတာကြောင့်ပြည်သူတွေဟာကိုယ့်နေအိမ်တွေကိုပြန်ပြီးရိတ်ခါပြန်ယူကြပေမဲ့တော်တော်များများကတော့ဖျက်ဆီးခံရရတယ်လို့ဒေသခံတွေကပြောဆိုပါတယ်စစ်ကောင်စီတပ်တွေဟာနေအိမ်တွေကိုမီးရှို့တာဖျက်ဆီးတာအဖိုးတန်ပစ္စည်းနဲ့စားနပ်ရိက္ခာတွေကိုယူဆောင်တာကျွဲနွားတွေကိုယူဆောင်တာစတာတွေပြင်နေအိမ်တွေအတွင်းအညစ်အကြေးစွန့်တာတွေကိုပါလှုပ်ဆောင်ခဲ့တယ်လို့ဒေသခံတို့ကပြောပါတယ်စစ်ကောင်စီကအဲ့လိုမျိုးလှုပ်ဆောင်မှုတွေကိုဒီမော့ဆိုမြို့ပေါ်ရက်ကွက်တွေနဲ့အနီးနားကကြီးရွာတွေမှာအများဆုံးလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်ဆက်ရတဲ့ရက်ကွက်တော်များများတော့အိမ်တိုင်းလိုပဲဖားခံထားရတယ်ပြီးတော့မန်ရိုက်ခွဲတာလို့ဘာလဲချီဝင်ပါလာလို့အဲ့လိုမျိုးရတွေ့ရတော့ဗောနော်လက်ဖို့ရတဲ့နိုင်လည်းပြောက်တယ်တခြားပတ်စံလည်းပြောက်တယ်လက်တလုံးမှာတော့စစ်ကောင်စီဘက်ကကိုယ့်နေအိမ်တွေမှာပြန်လာနေကြဖို့စစ်ဆောင်ပြည်သူတွေကိုအဖွဲ့အစည်းနဲ့ဘာသာရေးခေါင်းဆောင်တွေကတဆင့်ပြောကြားတာတွေရှိနေပါတယ်ဒါပေမဲ့လည်းတေချာတဲ့အာမခံချက်မရှိတာကြောင့်ပြည်သူတွေကတော့အပြီးပြန်မလာကြသေးပါဘူးစားနပ်ရိက္ခာတည်ယူရများပါတယ်အပြီးပြန်လာနေဖို့တော့မဖြစ်နိုင်တော့လာနေတော့ပြောရတာပဲသူကပြီးမှာပဲရှိတော့ဟုတ်ကဲ့ပါဗျအဲ့ဒါကျတော့သူတို့ကပြန်လာခိုင်းချင်တဲ့လူတို့ဖမ်းချင်တဲ့လူလာတော့သူတို့များခေါ်တဲ့ပုံစံမျိုးမှာရှိတယ်စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်နဲ့နောက်ဆက်တွဲကိစ္စတွေကြောင့်ကြားပြည်နယ်မှာအရက်သားတေဆုံးမှု60ဝန်းကျင်ထိရှိနေပြီးစစ်ဘေးရှောင်နေရသူတသိန်းကျော်ရှိနေပါတယ်ကျွန်တော်ထပ်အောင်ပါAR တိုင်းပသိမ်မြို့ဝန်ကြီးများအိမ်ယာဝင်းထဲမှာဇွန်လ14ရက်ညနေပိုင်းကစစ်သားချင်းစကားများတစ်ခတ်မှုကြောင့်တဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဝန်ကြီးများအိမ်ယာဝင်းထဲမှာအာနာသိန်းတဲ့နေ့ကစတင်ပြီးညတက်ဆွဲထားတဲ့စစ်သားချင်းည6နာရီကျော်လောက်ရက်သေးစာတောက်စားရကနေစကားများပြီးပြစ်ခတ်ခဲ့ကြတာလို့အမည်မဖော်လို့တဲ့လုံခြုံရေးတာဝန်ကျတပ်ဖွဲ့ဝင်တူက DPP ကိုပြောပါတယ်။စစ်သားချင်းပြစ်ခတ်မှုဖြစ်ချိန်ဟာမိုးတအားရွာနေချိန်ဖြစ်တာကြောင့်အပြစ်ဘက်ကပြည်သူတွေသိပုံမရဘူးလို့ဆိုပါတယ်ရှင်။ရေကြီးအာနာသိန်းစစ်ကောင်စီကြောင့်ကယားပြည်နယ်မှာရှိတဲ့ပြည်သူ60နီးပါးသေဆုံးခဲ့ပြီးဖြစ်တယ်လို့လက်တလောအချိန်မှာလည်းကယားပြည်နယ်အတွင်းမှာစစ်ရေးလှုပ်ရှားမှုတွေတိုးချဲ့လှုပ်ဆောင်နေပါတယ်။သေဆုံးသွားတဲ့သူတွေထဲမှာကလေးတွေအမျိုးသမီးတွေတက်ကြီးရွယ်တွေပါဝင်ပြီးပြည်သူ140နီးပါးလည်းစစ်ကောင်စီရဲ့အကြမ်းဖက်ဖမ်းဆီးတာကိုခံနေရပါတယ်။စစ်ဘေးရှောင်ပြည်သူတွေကိုထောက်ပံ့တဲ့ကယ်ဆယ်ရေးပစ္စည်းစေဝါတွေကိုမိရှို့ဖျက်ဆီးပြီးကယ်ဆယ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်လို့မရအောင်လဲစစ်ကောင်စီကထိန်းချုပ်ထားပါတယ်။ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ကစစ်တပ်အနေနဲ့ပြည်သူတွေကိုအခုထပ်ပိုပြီးဖိနှိပ်မှုတွေလှုပ်ဆောင်နေမယ်ဆိုရင်လက်ပိုက်ကြည့်နေမှာမဟုတ်ဘူးလို့တုံ့ပြန်ပါတယ်။ခိုင်ပါလို့တော့ညချက်မရှိဘူးပေါ်ကနေပေါ်ကနေညချက်မရှိဘူးတို့လူထုကိုအဲ့လိုမျိုးလို့တာတော့မရဘူးပေါ့လေ။အခုဒီကမှတော့ဒီအဒီတို့ချက်မယ်စစ်စီဒီလုံးမယ်လူထုတွေရှောက်မွေးမယ်ဆိုတော့ကျွန်တော်တို့မှမဟုတ်ပါဘူးကျန်တဲ့လက်နက်ကိုင်အဖွဲ့အစည်းနောက် PDF လို့လည်းဒီတိုင်းပဲကြည့်နေမှာမဟုတ်ဘူးလက်ရှိချိန်ထိကရင်နီမျိုးသားတိုးတက်ရေးပါတီ KNPP နဲ့စစ်တပ်ကြားမှာထိတွေ့တိုက်ပွဲတွေဖြစ်ပွားတာမရှိသေးပေမဲ့စစ်ကောင်စီဘက်က KNPP ထိန်းချုပ်နယ်မြေအနီးအနားထိစစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်နေတယ်လို့ drone နဲ့စုံစမ်းထောက်လှမ်းမှုတွေရှိနေတယ်လို့ဆိုပါတယ်။ကယားပြည်နယ်အတွင်းမှာစစ်ကောင်စီနဲ့တိုက်ပွဲဖြစ်နေတာကကရင်နီမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF နဲ့သာတိုက်ပွဲအဖြစ်များနေပြီးစစ်ကောင်စီဘက်ကအင်အားထောင်နဲ့ချီပြီးတိုးချဲ့ထားတယ်လို့ KNDF ပြောရေးဆိုခွင့်ရှိသူကပြောဆိုပါတယ်မဖက်တဲ့ကွန်တီးနေတော့တော့ရရှိလက်ရှိတော့ရေလောက်ချက်မှုကျွန်တော်တို့စောက်ကြည့်နေလို့ကျွန်တော်လောက်ချက်မှုတူလည်းစောက်ကြည့်နေအဲ့ဒီနေထားလိုက်ကျွန်တော်တရက်တော့တမချချော့ဖြစ်ဖို့များ6နေရာပေါ်လို့ရှိတော့ထောင်တော့ရှိတယ်မင်း6မိုင်တို့ဆိုရှိပြန်ကြောင်းတယ်မှာတက်ဆွဲထားတဲ့ဥစ္စာရာနာတော့ကိုရှိနေပြီလို့ပေါ့တော့တဲ့လူကြီးကဟိုစားတင်ကြောတော့ပေါ့စားရပါတော့စီစားတော့ပေါ့ပြီးတော့မှစီဝါဒီအင်မတန်အနေတူရကီကလင်းနဲ့တက်ကြီးဥပိုင်နေပြီးတော့မှယောဂခါရှိတဲ့လူတွေအလေးဖြတ်တာတော့ဘာလို့အဲ့လိုလူတွေတဲ့တော့စီဝါဒီကထူးလူအပ်တယ်တ
တရားဝင်ဆိုရစီကနေစစ်ကောင်းဆောင်တွေကအာဏာသိမ်းပြီးနောက်ပိုင်းကယားပြည်နယ်မှာစစ်အာဏာရှင်ကိုအလိုမရှိကြောင်းမေလ20ရက်နေ့အထိငြိမ်းချမ်းစွာဆန္ဒပြတောင်းဆိုခဲ့ကြပေမဲ့စစ်ကောင်စီတပ်ဖွဲ့တွေကအကြမ်းဖက်ဖြိုခွင်းမှုတွေလုပ်ခဲ့ပြီးတဲ့နောက်ပိုင်းမေလ21ရက်နေ့မှာရသားပြည်သူတွေရဲ့ပြန်လည်ခုခံမှုတွေစတင်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်ထိစစ်ကောင်စီကအကြမ်းဖက်နှိမ်နင်းလို့ပြည်သူ800ကျော်အသက်ဆုံးရှုံးခဲ့ရပြီးဖြစ်တယ်လို့ပြည်သူ9000ကျော်လည်းဖမ်းဆီးခံထားရပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။အချိန်တွေကရန်ဆုံးနေပြီပေါ့နော်ကျွန်တော်ဒီ live တဲ့လွှင့်ရတဲ့နေရာနေကျွန်တော်ခွာမရတော့မယ်စကိုင်းတိုင်းစကိုင်းမြို့နယ်လေကြီးရွာနေဗိသိက်ဆရာတယောက်နဲ့ကျောင်းဆရာမတယောက်ကိုဇွန်လ16ရက်မွန်းလွဲပိုင်းမှာကျန်းဖက်စစ်ကောင်စီတပ်တွေကဖမ်းဆီးသွားပါတယ်။ကျောင်းဆရာမဒေါ်စုစီနဲ့ဗိသိက်ဆရာကိုမြတ်သူတို့ကိုသူတို့ရဲ့နေအိမ်မှာစစ်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားတာလို့ဒေသခံတူကပြောပါတယ်။ဝင်ရောက်ဖမ်းဆီးပြီးနောက်တနက်9ချက်ဖောက်ပြီးရွာသူရွာသားတွေကိုချောင်းလှန့်သွားပြီးကျောင်းသားတွေနဲ့ရွာသားတွေကဆီယာမဒေါ်စုစီကိုပြန်လည်တောင်းခံခဲ့ပြီးတဲ့နောက်ဆီယာမကိုတောထက်တဲ့နေရာမှာသတိမိမျောတဲ့အခြေအနေနဲ့ပြန်တွေ့ခဲ့ရတယ်လို့ရွာသားတွေကပြောပါတယ်။စစ်တပ်ကဗိတ်သိက်ဆရာကိုမြတ်သူကိုတော့လွတ်မပေးဘဲဆက်လက်ခေါ်ဆောင်သွားတယ်လို့ရွာကဆိုင်ကယ်3စီးကိုလည်းယူသွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်တပ်ကကျောင်းဆရာမနဲ့ဗိတ်သိက်ဆရာကိုဘာကြောင့်အခုလိုဖမ်းဆီးတယ်ဆိုတာကိုတော့မသိရသေးပါဘူးရှင်။ KNY ပြည်နယ်မှာ KNDF နဲ့စစ်ကောင်စီကြားတိုက်ပွဲတွေကြောင့်မြို့ရွာတွေထိခိုက်ပျက်စီးတဲ့အပြင်စစ်ဘေးရှောင်နေရသူတသိန်းကျော်ရှိနေပါပြီ။ဒီလိုအခြေအနေတွေကြောင့်ဒေသတွင်းမှာရှိတဲ့ငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေကိုယာယီရပ်ဆိုင်းထားဖို့ဆန္ဒရှိနေတာကြောင့်အဲ့ဒီသဘောထားကိုလက်ခံပြီးထိုးစစ်ဆင်တာတွေကိုယာယီရပ်ဆိုင်းထားမယ်လို့ KNDF ကထုတ်ပြန်ချက်ထုတ်ပြန်ထားတာပါ။ဒါပေမဲ့လည်းအဲ့ဒီထုတ်ပြန်ချက်ကိုဘယ်သူထုတ်တယ်ဆိုတာကိုမသိသေးသလိုအဲ့ဒီထုတ်ပြန်ချက်ဟာအဖွဲ့ဝင်တဦးတယောက်တစုတစ်ဖွဲ့ရဲ့ဆန္ဒနဲ့ထုတ်ထားတာဖြစ်ပြီး KNDF တစ်ဖွဲ့လုံးကိုကိုစားမပြုဘူးလို့အဲ့ဒီအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတူကပြောဆိုပါတယ်။တော့ထင်တော့လူတူတယောက်လုံးရှိစုတစ်ဖွဲ့ပဲမျိုးနဲ့စုတစ်ခုခုပဲထုတ်တာဖြစ်မယ်အဲ့ဒီတော့ကျွန်တော်ဖြစ်အရှိထုတ်နေတဲ့ထုတ်ပြခြင်းချက်နေအလုပ်ကိုစားမပြုဘူးဆိုတော့ကျွန်တော်အဲ့ဒါပဲပြောချင်ပါတယ် KNDF အဖွဲ့ဟာ KNY ပြည်နယ်မှာရှိနေတဲ့မြို့နယ်အလိုက်ဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေစုပေါင်းထားတဲ့အဖွဲ့အစည်းဖြစ်ပါတယ်။လက်တလုံးမှာတိုက်ပွဲတွေမရှိပေမဲ့တိုက်ပွဲကတော့အချိန်မီပြန်ဖြစ်နိုင်တယ်လို့ဆိုပါတယ်လက်တော့လက်ရှိတော့ကျွန်တော်တို့တိုက်ပွဲတော့ဖြစ်နေပြီဘူးဒါပေမဲ့ကျွန်တော်တို့ကချူခဏနေဖြစ်လာတဲ့ပတ်သက်ကဖြစ်လာတော့ကျွန်တော်မပြောနိုင်ဟုတ်ထုတ်ပြန်ညမှာဆက်သွယ်ဖို့ထည့်သွင်းထားတယ်ဖုန်းနံပါတ်3လုံးပါဝင်ပြီးကျန်နှလုံးကိုတော့ဆက်သွယ်လို့မရသေးပါဘူးKNY ပြည်နယ်မှာစစ်ကောင်စီရဲ့အကြမ်းဖက်ပစ်ခတ်တာဖမ်းဆီးနှိပ်စက်တာလမ်းသွားလမ်းလာတွေကိုအကြောင်းမဲ့ပစ်ခတ်တာလက်နက်ကြီးပစ်ခတ်တာတွေကြောင့်တေဆုံးတာနဲ့စစ်ရှောင်ရင်စေဝါကူတာခွင့်မရခဲ့လို့တေဆုံးတာတွေပါဝင်အရက်သားတေဆုံးသူ60နီးပါးထိရှိလာနေပြီဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါဇွန်လ16ရက်နေ့မနက်ပိုင်းကစကိုင်းတိုင်း10မြို့နယ်မှာတောက်ကြီးကျေးရွာအုပ်ချုပ်ရေးမှူးအဟောင်းဦးတန်းဝင်းအသက်ခံလိုက်ရတယ်လို့သိရပါတယ်။ဦးသိန်းစိန်လက်ထက်ကတောက်ကြီးကျေးရွာအုပ်ချုပ်ရေးမှူးအဟောင်းဦးတန်းဝင်းဟာအာဏာသိမ်းစစ်ကောင်စီကိုသတင်းတွေပေးကြောင်းဒီကနေ့မနက်မှာတော့ဓာတ်နဲ့ဝင်ခုတ်တက်သွားကြောင်းဒေသခံတူကပြောပါတယ်။တေဆုံးပြီးမကြခင်မှာရွာကိုရဲတွေစစ်ကားတွေရောက်လာခဲ့တယ်လို့ပြောပါတယ်ရှင်။စကိုင်းတိုင်းဟုံးမလင်းမြို့မှာဇွန်လ16ရက်နေ့နေ့လယ်2နာရီကနောင်ပကျစ်တောင်ပေါ်ဘုံကြီးကျောင်းကကျောင်းနိုင်ဆရာတော်အရှင်တေဇနီယကိုစစ်တပ်ကဝင်ရောက်ဖမ်းဆီးခဲ့ကြောင်းသိရပါတယ်။ဒီကနေ့ဟုံးမလင်းမြို့မှာရက်ကွက်နေအိမ်တွေဘုံကြီးကျောင်းတွေမှာစစ်တပ်ကဝင်ရောက်ရှာဖွေတာတွေပြုလုပ်ခဲ့ပြီးဆရာတော်အရှင်တေဇနီယကိုလူဝတ်လဲခိုင်းကြောင်းနဲ့ကိုဝင်းမောင်မဝဝေထွန်းတို့ကိုလည်းဖမ်းဆီးသွားတယ်လို့ဒေသခံတူကပြောပါတယ်။လွန်ခဲ့တဲ့9ရက်ကျော်ကပြူစောတိဖွဲ့ကစာတစောင်ထုတ်ပြန်ခဲ့ပြီးအခုဖမ်းဆီးခံရသူတွေဟာထုတ်ထားတဲ့စီးရင်တွေအတိုင်းလိုက်ဖမ်းနေတာတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။နောက်ပကျစ်တောင်ပေါ်ဘုံကြီးကျောင်းကကျောင်းနိုင်ဆရာတော်ဟာကျောင်းဝင်တွင်စစ်သားတွေလာမှမကြိုက်တဲ့အတွက်ကျောင်းဝင်မှာသာသနာပိုင်နေမီမကျူးကျော်ရလို့ဆိုင်းပုတ်ဆိုင်ခဲ့တဲ့ဆရာတော်တစ်ပါးလည်းဖြစ်ပါတယ်ရှင်။မတရားအာဏာသိမ်းကာလ4လခွဲအကြာမြန်မာနိုင်ငံမှာအကြမ်းဖက်စစ်အုပ်စုရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ပြည်သူ864ယောက်ကြာဆုံးခဲ့ပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်
ဒီစင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီ1ရက်ကနေဇွန်လ15ရက်ထိမှတ်တမ်းပြုစုထားတာဖြစ်ပြီးဒီရေတွက်ဟာ AAPP မှကောက်ယူရရှိထားတဲ့ရေတွက်ဖြစ်ကအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုများနေနိုင်ကြောင်းလည်းဖော်ပြထားပါတယ်။မြို့ဦးတွန်းလှန်ရေးကာလအတွင်းပြည်သူ6060ယောက်ဖမ်းဆီးခံခဲ့ရပြီးလက်ရှိ4893ယောက်ကတော့6000ခန့်ထားရဆဲဖြစ်ကအဲ့ဒီတဲက182ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။အမှုဖွင့်ခံရပြီးဖမ်းရန်ထုတ်ခံရတဲ့အတွက်တိတ်ရှောင်နေသူရေတွက်ကတော့1939ယောက်ရှိနေပြီးသူတို့ထဲက31ယောက်ကတော့မျက်ကွယ်သေးတံချမှတ်ခံရက14ယောက်ကတော့အလုတ်ကျန်းတဲ့ထောင်ဒဏ်3နှစ်စီ39ယောက်ကတော့အလုတ်ကျန်းတဲ့ထောင်ဒဏ်20စီ9ယောက်ကတော့အလုတ်ကျန်းတဲ့ထောင်ဒဏ်9နှစ်စီအသီးသီးမျက်ကွယ်ထောင်ဒဏ်ချမှတ်ခံရလို့တိတ်ရှောင်နေသူတွေဖြစ်တယ်လို့ဆိုပါတယ်ရှင်သမရဒေါအောင်ဆန်းစုကြည်နဲ့ဒေါက်တာမျိုးအောင်တို့3ဦးတည်တံ့တွေ့ဆုံပြီးရခဲ့ပါတယ်။စစ်ကောင်စီရဲ့တရားစွဲဆိုခံရပြီးအမှုရင်ဆိုင်နေရတဲ့အဆိုပါ3ဦးဟာဇွန်လ15ရက်နေ့ရုံးထုတ်မှာအခုလိုတည်တံ့တွေ့ဆုံခွင့်ရတာဖြစ်ပါတယ်။အခုလို3ဦးတည်တံ့တွေ့ဆုံခွင့်ရဖို့အတွက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကတောင်းဆိုခဲ့တာဖြစ်ပါတယ်။သူတို့ရဲ့အနေထားကconfidence ရှိပါတယ်သူတို့ကိုသူတို့ဒါနဲ့ပတ်သက်ပြီးတော့မှယုံကြည်မှုရှိကြပါတယ်အကောင်လုံးကတခြားဟောတော့မရှိပါဘူးရှင်ပြီးတော့အမှုနဲ့ပတ်သက်ပြီးကြတော့အသေးစိတ်ကြတော့ကျမတို့ကပြောလို့မဖြစ်ဘူးရှင်မနေ့ကရုံချင်းမှလည်းတရလိုတွေကိုပဲစစ်ဆေးခဲ့တာဖြစ်ပြီးဒေါအောင်ဆန်းစုကြည်ကပုံမှန်၄ခုဦးဝင်းမြတ်ကပုံမှန်1ခုစစ်စုပေါင်း၄ခုစစ်ဆေးခဲ့ပါတယ်လာမယ့်ရုံချင်းတွေမှာပထမစစ်ဆေးတဲ့ပုံမှန်၄ခုကနေလိုပြသက်သေတွေကိုစတင်စစ်ဆေးတော့မှာဖြစ်ပါတယ်စတင်စစ်ဆေးတော့မှာဖြစ်ပါတယ်ရှင်မြန်မာစစ်ကောင်စီကိုစန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲတွေအတွင်းတစ်ခတ်ခံရလို့ထိခိုက်ဒဏ်ရာရရှိသူတွေဟာသူတို့ရဲ့ဒဏ်ရာတွေကိုကုသမှုခံယူဖို့စစ်ဆေးရုံကိုတွားပြရင်အဖမ်းခံရမှာကြောက်တဲ့အတွက်ကိုချင်းစာနာစွာလျှို့ဝှက်ကုသပေးနိုင်မဲ့ဆရာဝန်တွေကိုအသေးအတန်ရှာဖွေနေကြရပါတယ်။ဖေဖော်ဝါရီလအာဏာသိမ်းမှုနောက်ပိုင်းလူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုဖယ်ရှားလိုက်ပြီးလုံခြုံရေးတပ်ဖွဲ့ဝင်တွေဟာရပ်သားဆန္ဒပြပွဲတွေကိုအတန်တိတ်ရိုက်ဖယ်တနက်တွေစက်တနက်တွေမော်တာတွေနဲ့ပြစ်ခတ်ခဲ့တာလာနဲ့ချီနေပါပြီစစ်ဆိုရကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေကိုပြစ်ခတ်နှိမ်နင်းတာကြောင့်လူ800ကျော်သေဆုံးခဲ့ပြီးလူပေါင်းထောင်ချီထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်ဒဏ်ရာပြင်းထန်သူအများစုဟာစစ်ဆေးရုံတွေမှာအခမဲ့ဆေးကုသမှုတွားရောက်ခံယူဖို့ကြောက်ရွံ့ကြပြီးသူတို့ရရှိထားတဲ့ဒဏ်ရာတွေဟာစစ်အာဏာသိမ်းမှုစန့်ကျင်တဲ့ဆန္ဒပြပွဲတွေနဲ့ပတ်သက်နေတာကိုဖော်ထုတ်ခံရမှာစိုးရိမ်နေကြတာပါဘယ်သူမှမသွားချင်ကြဘူးလို့မြန်မာနိုင်ငံရှိနေစည်းမခြားဆရာဝန်များအဖွဲ့ MSF ရဲ့အကြီးအကဲမာယန်ဝီဆွေဂျန်က AFP သတင်းဌာနကိုပြောပါတယ် AFP သတင်းဌာနကိုပြောပြပါတယ်သူတို့ကအဖမ်းခံရမှာကိုကြောက်နေကြတာလို့လည်းဆိုပါတယ်ပြီးခဲ့တဲ့လကစီရင်ခန်းစာထဲမှာ MSF ရဲ့မြန်မာနိုင်ငံကမိတ်ဖက်ဖွဲ့စည်းတွေဟာဒဏ်ရာရထားတဲ့ဆန္ဒပြသူတွေကိုရှေ့ဦးသူနာပြုလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကိုစစ်တပ်ကဝင်ရောက်စီးနင်းပြီးသူတို့ထောက်ပံ့ရေးပစ္စည်းတွေကိုလည်းဖျက်ဆီးခံရတာကိုမြင်တွေ့ခဲ့ရတယ်လို့ MSF ကပြောပါတယ်ရှင်။မျိုးရိုးဗီဇပြောင်းကိုဗစ်ပိုး3မျိုးကိုမြန်မာနိုင်ငံမှာတွေ့ရှိရတယ်လို့စစ်ကောင်စီလက်အောက်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှတာဝန်ထမ်းဆောင်နေတဲ့ဒေါက်တာခင်ခင်ကြီးကသူမရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ UK နိုင်ငံမှာပြန့်ပွားနေတဲ့ Alpha ပိုးအိန္ဒိယနိုင်ငံမှာကူးစက်နေတဲ့ Delta နဲ့ကေပါမျိုးဗီဇပိုးတွေဖြစ်ပြီးလက်ရှိမြန်မာနိုင်ငံမှာမျိုးဗီဇပြောင်းလဲတဲ့ပိုးတွေ့ရှိသူ12ဦးရှိတယ်လို့သိရပါတယ်။ Alpha ပိုးကူးစက်သူ2ဦး Delta ပိုးကူးစက်သူ5ဦးကေပါပိုးကူးစက်သူ4ဦးတွေ့ရှိထားတာဖြစ်ပါတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့ထုတ်ပြန်ချက်အရ Alpha နဲ့ Delta တို့ဟာယောဂပိုးကူးစက်နိုင်မှုနဲ့ထပ်မံကူးစက်ပြန့်နှံ့မှုပိုမြင့်မားတာတွေ့ရပြီးယောဂပြင်းထန်မှုအနေနဲ့ဆေးရုံတက်ရောက်နိုင်ခြေနဲ့သေဆုံးနိုင်ခြေမြင့်တက်မှုရှိကြောင်းသုံးသပ်ထားပါတယ်။ဇွန်လ14ရက်ည8:00နာရီကနေဇွန်လ15ရက်နေ့ည8:00နာရီထိဓာတ်ခွဲနမူနာ3199ခုကိုစစ်ဆေးရမှာပိုးတွေ့လူနာအသစ်225ဦးတွေ့ရှိထားတယ်လို့စစ်ကောင်စီလက်အောက်မြန်မာအသံကကြေညာသွားပါတယ်ရှင်စစ်ကောင်စီကဇွန်လ9ရက်နေ့မှာကျန်းမာရေးစောင့်ရှောက်မှုပေးခဲ့တဲ့ရန်ကုန်တိုင်းလှည်းကူးမြို့နယ်ကမော်ဒရာကိုပိုင်အထက်တန်းကျောင်းမှာ COVID-19 ရောဂါအဆုလိုက်အပြုံလိုက်ကူးစက်မှုဖြစ်ပွားခဲ့တာပါ
မော်ဒရာကိုပိုင်ကျောင်းမှာဂျွန်လ10ရက်နေ့ကကျောင်းသူတယောက်အနံ့ပြောက်ရွာကစပြီးကူးစက်မှုစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီကျောင်းကပိုးတွေ့ခဲ့တဲ့ဆရာမတယောက်လှိုင်သာဆေးရုံမှာဆေးကုသမှုခံယူနေတော့မှပဲတည်ဆုံးခဲ့ရပြီးဆက်လက်စစ်ဆေးရမှာအဲ့ဒီကျောင်းကကျောင်းသားနဲ့ဝန်ထမ်းစုစုပေါင်း240ကျော်မှာယောဂပိုးထပ်တွေ့ခဲ့တာဖြစ်ပါတယ်။ဒီဖြစ်စဉ်ကြောင့်ပဲကျောင်းသားမိဘတွေဟာကလေးတွေကိုကျောင်းပို့ဖို့စိတ်မချတော့ပဲကျောင်းတွေကိုစစ်ကောင်စီကမဖွင့်သင့်သေးဘူးလို့ဆိုထားပါတယ်။ အခုအချိန်ကြီးကတော့ဒါចောင်းပုံမယ်ဆိုရင်ဒါတော်တော်ကြီးကိုဆွန်လာရတော့ရောက်ပါတယ်နော်ကလေးတွေကမိုးရသည်လည်းဖြစ်တယ်နောက်ခုချက်မြန်ကိုပြလို့ပြောတာဖြစ်တဲ့အတွက်သူကမြင်လို့မြင်တာလေခုနှစ်ပြီဆိုရင်လည်းကိုကလေးအတွက်ကတော်တော်ဆိုးရင်ရတယ်အဲ့ဒါကြောင့်ကျမတို့ကចောင်းကတော့ဆက်စုံလို့ထင်တာပဲလေစစ်ကောင်စီကစာတင်ကျောင်းတွေကို COVID-19 စီးကမ်းတွေနဲ့အညီဖွင့်လှစ်ထားတယ်ဆိုပေမဲ့လည်းစာတင်ကျောင်းတွေမှာ COVID ရောဂါပိုးကူးစက်မှုတွေရှိလာတာဖြစ်ပါတယ်။ COVID ဖြစ်ပွားမှုမြင့်တက်ခဲ့တဲ့အတွက် Stay at Home သတ်မှတ်ထားတဲ့ရန်ကုန်တိုင်းမြို့နယ်9ခုကစာတင်ကျောင်းတွေကိုလည်းပိတ်ထားရပါတယ်။ကိုကလေးပညာရေးအရေးကြီးရလို့သတ်မှတ်ပြင်လိုက်ဒီအခုချိန်မှာကိုဗစ်ကပိုပြီးသတိထားဖို့လိုနေတဲ့အချိန်မှာကလေးရဲ့ကျန်းမာရေးကိုပဲပိုပြီးအလေးပေးတယ်လို့ထင်တယ်။နောက်ပြီးကျောင်းတွေကလည်းအခုလိုအစိုးလိုက်ပြောင်းလဲကိုဗစ်တွေဖြစ်တာတွေတွေ့ရတယ်။ယောဂကူးစက်နှုန်းတွေတအားများနေတဲ့အချိန်မှာကျောင်းတွေကလည်းပိတ်ထားတဲ့ပါတယ်ပေါ့ဟုတ်။မြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းဖြစ်ပွားနေပြီလို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကုသယောဂတိုက်ဖျက်ရေးဌာနညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောဆိုခဲ့ပေမဲ့လည်းစာတင်ကျောင်းတွေကိုဆက်ဖွင့်နေတာဖြစ်ပါတယ်။ဇွန်လ1ရက်နေ့ကစလို့စစ်ကောင်စီက2021-22ခုနှစ်ပညာသင်နှစ်အတွက်အခြေခံပညာကျောင်းတွေကို PRP ပြန်လည်ဖွင့်လှစ်ခဲ့တာလည်းဖြစ်ပါတယ်။ဘာမှပြန်ဖြစ်နေတဲ့ COVID တတိယလှိုင်းက new variant ဖြစ်တဲ့အတွက်ကူးစက်မှုကပုံမြန်ပြီးတော့ဒေသဆုံးတော့လည်းပုံမြန်လာတာပေါ့နော်။အိန္ဒိချင်းထိုင်းအိန္ဒိယစင်ကာပူနိုင်ငံတွေမှာဒီကျောင်းတွေကိုအတင်းလိုက်ပိတ်နေရတဲ့အချိန်တွေကာကွယ်နေရတဲ့အချိန်မှာစစ်ကောင်စီရဲ့တင်းကျပ်ဖွင့်နေတာ WHO ရဲ့ယောဂထိန်ချုပ်ကာကွယ်နည်းလမ်းနဲ့လည်းမကန့်ညီပါဘူး။အကြောင်းသားမိဘပြည်သူတွေဒေသနဲ့တွန်းပို့နေတယ်လို့ပဲထင်မြင်ယူဆမိပါတယ်။အာဏာသိမ်းပြီးတဲ့နောက်မှာတော့စစ်ကောင်စီက COVID-19 ကာကွယ်ဆေးထိုးတာစစ်ဆေးတာတွေကိုဆက်လက်ဆောင်ရွက်နေပေမဲ့လည်းပြည်သူအများစုကတော့ပူးပေါင်းပါဝင်တာမျိုးမရှိခဲ့ပါဘူး။အာဏာရှင်စန့်ကျင်ရေး CDM လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ကျန်းမာရေးဝန်ထမ်းတွေကလည်းလုပ်ငန်းခွင်ပြန်မဝင်ကြသေးပါဘူး။စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရတော့ဇွန်လ23ရက်နေ့ကနေစပြီးပိုးတွေ့ရှိမှုနှုန်းဟာတရက်ကိုလူနာ200ကျော်ကနေ400နီးပါးအထိရှိနေပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။ဇွန်လ16ရက်နေ့ကစကိုင်းတိုင်းကလေးဝါမြို့မှာကိုဗစ်တန်တရားလူနာ6ဦးတွေ့ရှိကြောင်းသိရပါတယ်။ဒီကနေ့ကလေးဝါမြို့ပြည်သူ့စေယုံမှာအနံ့မရလို့လာရောက်ပြသတဲ့နောက်ခဏန်ကျေးရွာမှ4ဦးအမှတ်1ရပ်ကွက်မှ2ဦးစုစုပေါင်း6ဦးယောဂပိုးတွေ့ရှိခဲ့တယ်လို့ကလေးဝါ volunteer တဦးကပြောပါတယ်။ကလေးဝါမြို့မှာကိုဗစ်ကူးစက်သူ20ဦးထိရှိလာပြီးတဦးသေဆုံးခဲ့ပါတယ်ရှင်။ဇွန်လ15ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းတီပေါမြို့မှာ COVID-19 အတည်ပြုလူနာတဦးသေဆုံးသွားခဲ့ကြောင်းတီပေါနယ်စည်းမခြားပရဟိတအသင်းကကိုရှားထက်ပိုင်က DBB ကိုပြောပါတယ်။သေဆုံးသွားသူမှာတီပေါမြို့နယ်နက်လန်မှတီပေါစီယုံကိုပို့ဆောင်ထားတဲ့ကိုဗစ်ပိုးတွေ့အတည်ပြုလူနာ4ဦးထဲကအသက်42နှစ်အရွယ်အမျိုးသမီးတဦးဖြစ်ကြောင်းဆိုပါတယ်။သေဆုံးသူရဲ့ရုပ်လောင်းကိုမျက်မှောင်စေတနာနာရေးကူညီမှုအသင်းနယ်စည်းမခြားပရဟိတတီပေါနဲ့တီပေါလူငယ်အသင်းတို့ကကိုဗစ်စီကံနဲ့အညီစနစ်တကျထုတ်ပိုးတည်ဆောင်ပြီးတီပေါမြို့နတ်မိတ်တုတ်တံမှာမိသကြိုပေးခဲ့ကြတယ်လို့သိရပါတယ်။တီပေါမြို့နယ်မှာဇွန်လ23ရက်နေ့ကစတင်ပိုးတွေ့ရှိခဲ့ပြီးနတ်လန်ကဇွန်လ23ရက်နေ့နဲ့14ရက်နေ့ကပိုးတွေ့အတည်ပြုလူနာ4ဦးနဲ့ထိတွေ့သူတွေကိုတီပေါစေယုံနဲ့တီပေါစားသုံးသူရေးရာကိုတောင် quarantine center ကိုပရဟိတအဖွဲ့ကကူညီပို့ဆောင်ခဲ့ကြတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ်အတည်ပြုလူနာတွေ့ရှိမှုနှုန်းပြန်လည်မြင့်တက်လာပြီးဇွန်လ23ရက်နေ့ကစလို့တနိုင်ငံလုံးမှာတရက်ကိုအတည်ပြုလူနာ200ကနေ400နီးပါးပြန်တွေ့ရတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဇွန်လ15ရက်နေ့မှာအစုလိုက်ပြုံလိုက်ယောဂပိုးပြန်တွေ့ခဲ့ပြီးအခြေခံပညာကျောင်းတွေမှာပါယောဂပိုးတွေ့ခဲ့တာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ဒီအခြေအနေမှာစာသင်ကျောင်းတွေကိုဆက်ဖွင့်မှာလားဒါမှမဟုတ်ကိုဗစ်စင်တာတွေကိုတိုးချဲ့ဖွင့်လှစ်မှာလားလို့ကိုဗစ်အရေးကူညီဆောင်ရွက်သူတွေကမေးခွန်းထုတ်လိုက်ပါတယ်။ကျောင်းတွေဖွင့်မယ်ဆိုလို့ရှိရင်တော့ကိုဗစ်ကပြဿနာကြီးမဟုတ်ကောင်းကောင်းကြီးထိန်းချုပ်နေနိုင်တယ်။ EC ပဲဆိုတဲ့အခြေအနေဆိုတော့ဒါကျောင်းဖွင့်လာတာတမျိုး။အဲ့လိုမှမဟုတ်ဘူး။ကိုဗစ်စင်တာတွေလည်းဖွင့်၊ယူစင်တာတွေလည်းဖွင့်နေရပြီ၊တိုးဖွင့်နေရပြီဆိုတဲ့အချိန်ကတော့ကျောင်းဖွင့်လို့အဆင်ပြေပါမလားပေါ့။အဲ့လိုမျိုးပဲကျွန်တော်တို့မြင်တယ်။နှစ်ခုမှတစ်ခုပဲဖွင့်လို့ရမယ်။ဘယ်ဟာဖွင့်မလဲပေါ့
ကိုဗစ်ရောဂါပိုးဇက်တိုက်ပြန်တွေ့နေတဲ့အတွက်ကျောင်းတွေဆက်ဖွင့်နေမယ်ဆိုရင်အစုလိုက်အပြုံလိုက်ရောဂါပိုးတွေ့မှုတွေဇက်တိုက်ဖြစ်ပေါ်လာနိုင်ပါတယ်။စစ်ကောင်စီကကျောင်းတွေကိုပြန်ဖွင့်ထားပေမဲ့ကိုဗစ်စည်းကမ်းချက်တွေနဲ့အညီဆောင်ရွက်တာတွေကအားနည်းနေတယ်လို့ကိုဗစ်အရေးကူညီဆောင်ရွက်သူတွေကပြောပါတယ်။တစ်ဖက်မှာလည်းကျန်းမာရေးဝန်ထမ်းတွေကဆက်အနာရှင်စန့်ကျင်ရေးစီရီယံဝင်နေတာကြောင့်ကျောင်းတွေပြန်ဖွင့်တာကိုစစ်ကောင်စီကပြန်သုံးသပ်ဖို့လိုမယ်လို့လည်းဆိုပါတယ်။ ဒီကိုဗစ်နဲ့ပတ်သက်ပြီးတော့ကိုဗစ်ကိုကောင်းကောင်းထပ်ပြီးတော့ဒီတတိယလိုင်းတက်ကိုထိန်းချုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့စာတင်ကျောင်းတွေကိုတော့နည်းနည်းဟိုကမနော်ကန့်သက်ဖို့လိုမယ်လို့ထင်တာပေါ့နော်ဟိုကျွန်တော်တို့အမြင်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ကိုဗစ်ကိုကောင်းကောင်းထိန်းချုပ်ခြင်းလို့ဆိုရင်တော့ဒီစာတင်ကျောင်းဘက်ကိုတော့နည်းနည်းပြန်စဉ်းစားဖို့လိုမယ်လို့တော့ထင်တယ်ခင်ဗျာဟုတ်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံကိုတည်ငြိမ်အောင်ထိန်းထားနိုင်တဲ့ဆိုတာကိုပြသနိုင်မှုစာတင်ကျောင်းတွေကိုအတင်းအကျပ်ပြန်ဖွင့်ခိုင်းခဲ့တာပါအကျိုးဆက်အနေနဲ့အခြေခံများကျောင်းတွေမှာအတည်ပြုလူနာတွေအစုလိုက်အပြုံလိုက်တွေ့ခဲ့ရတာဖြစ်ပါတယ်မြန်မာနိုင်ငံမှာဇွန်လ15ရက်နေ့အထိစာရင်းတွေအရကိုဗစ်အတည်ပြုလူနာ3,45,000 ကျော်တွေ့ခဲ့ရပြီးအဲ့ဒီထဲကမှသေဆုံးတဲ့သူ3,200 ကျော်ရှိပါတယ်ကျွန်တော်စင်မောင်ပါဇွန်လ15ရက်နေ့ကိုဗစ်စစ်ဆေးမှုများအရငပုတော်မြို့နယ်မြို့မရဲစခန်းကရဲဝန်ထမ်း2ဦးနဲ့အချုပ်သား2ဦးတို့မှာ COVID-19 ရောဂါပိုးတွေ့ရှိခဲ့ကြောင်းသိရပါတယ်။ကိုဗစ်ပိုးတွေ့ရှိသူတွေကိုငပုတော်ဆေးရုံမှာဆေးကုသထားပြီးထိစပ်သူတွေကိုတော့ဆက်လက်စစ်ဆေးသွားဖို့လှုံ့ဆော်နေကြောင်းသိရှိရပါတယ်။မြန်မာပြည်ကိုဗစ်ဒုတိယလှိုင်းတွင်ငပုတော်မြို့နယ်က COVID-19 ဖြစ်ပွားမှုမရှိခဲ့တဲ့မြို့နယ်တစ်ခုဖြစ်ပါတယ်ရှင်။ GPP ရုံမြင့်တန်ကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။